ဒောင်းရင်ပြန်ဘုံနဘေးမှာစာရေးလို့ထားခြင်းနဲ့ကပတိငါးသွဲမှာတဘာမဲ့စူလိုက်လို့ပူခိုက်ကိုသူ့တုံမုံအေးမရိတ်လုံးဘဝတိုင်းဒီဘုံကိုနောင်ကြုံမဲ့ကြောက်လွန်းလို့လေဒီကပြာကိုဖတ်လိုက်ရကြားလိုက်ရတော့မခင်ကြော့ဝေကိုကျွန်တော်ပြေး၍သတိရလိုက်တယ်ဒီကပြာကိုရေးသူမှာတီဘောမင်းနဲ့လက်ထက်ထိမ်းများပြီးမှရင်ဝင်နဲ့ခိုဝင်ပြီးချစ်တေမတီလိုက်ရတဲ့စုဖရားကြီးရဲ့နှလုံးသားပေါက်ကွဲတန်ဟုကြားနာမှတ်သားခဲ့ရဘူးတဲ့စုဖရားကြီးရေးတာမှန်ခဲ့လျင်သို့မဟုတ်သူမရဲ့နှလုံးသားအက်ကွဲတန်ကိုကိုစားပြုခဲ့တာမှန်ခဲ့ပြီးနောက်သူတို့ဘာရင်ဝင်မှာနှလုံးမွေပျော်ပိုက်ရင်မူးခဲ့တဲ့ချစ်ရလွန်းသူတနည်းဇနီးတဲ့ဟောင်းခင်ကြော့ဝေကိုမျက်ရည်ဆူဆွနဲ့ကျွန်တော်မြင်လိုက်ရတော့အခါမှာနာကြီးစရာကောင်းခဲ့ခြင်းကိုနာကြီးရကောင်းမှန်းမသိတော့မေ့ပြရမဲ့ဘဝပုံမြင်ဟောင်းကိုမေ့ပြရကောင်းမှန်းလုံးဝမသိတော့ကျွန်တော်ဒီသူမရဲ့လွမ်းလျနွမ်းလျကိုလုံးကိုဝမ်းသာအားရပြေးဖက်လိုက်တဲ့အခါသူမရုပ်ကြီးပျောက်ွယ်သွားခဲ့ရော်တယ်ထိုအခါကျွန်တော်ချစ်သူရဲ့အမည်ကိုတချောချောအော့ခေါ်တယ်ခင်ကြော့ဝေရေးလို့ရင်လိုက်လွမ်းမောကြီးစွာဖြင့်တချောချောအော့ခေါ်တန်ကညင့်လေတကောင်းရန်အကြောမှာခုနှစ်တန်ချီဖြစ်လာခဲ့တဲ့အခါသမီးများကကျွန်တော်ကိုအတင်းလှုံ့နှိုးခဲ့ကြတယ်အလန့်တကြားလှုံ့မေးခေါ်ကြတယ်အဖေဘာဖြစ်လို့အော်နေရလဲဘာဖြစ်လို့လဲခင်ကြော်ဝေခင်ကြော်ဝေဘယ်ရောက်သွားလဲအဖေဟမ်အဖေဘာတွေရောင်းအော်နေရလဲစူညံနေရပဲသမီးတို့အဲ့လိုမရဘူးလန့်လိုက်တာဖေရဲ့ဟမ်အဖေရောင်းအော်နေတာဟုတ်တယ်အဖေဘာတွေဖြစ်နေရလဲအလုံးကျွန်တော်ရောင်ရမ်းအော်ဟစ်နေတာတဲ့ဒါဆိုဒါအိမ်မက်ပေါ့တကယ်မဟုတ်ဘူးအိမ်မက်အစ်စ်ပေါ့တို့နဲ့ကျွန်တော်ကအိမ်မက်ထဲမှာတွေ့ဆုံခဲ့ရတဲ့သူမတို့အမေမခင်ကြော့ဝေအကြောင်းပြောပြလိုက်တဲ့အခါသမီးနှစ်ယောက်ကချက်ချင်းပဲမျက်နာညှိုးလျ၍ကြာသွားခဲ့ကြတယ်ဒါနဲ့လွမ်းရိပ်တီဝေသောမျက်လုံးများဖြင့်၎င်းလေးတွေ့သောခြေလမ်းများဖြင့်၎င်းသူမတို့အိတ်ခမ်းရှိရာသို့ဝင်သွားကြတယ်ကျွန်တော်ရဲ့ရင်ခုံတန်းသူမတို့ရင်ညွန့်အောက်သို့ကူးဆက်စီးဝင်သွားခဲ့လေပြီလားသူမတို့အခမ်းဘက်မှတပ်ပြင်းချတန်းဘဲညာလူလိတ်တန်းများကိုကျွန်တော်ကြားနေရတယ်လွမ်းဆော့တရိယာချင်းဆိုတာစိတ်ရဲ့ကူးဆက်တတ်သောရာဇဝင်နဲ့ချီယောဂါတစ်မျိုးပဲလားမခင်ကြော့ဝေနဲ့ကျွန်တော်ဒီတကြံမန်းတပ်တစ်ခုမှစုံခဲ့တယ်ထိုစဉ်ကကျွန်တော်ကတကြံတန်ချက်တချင်းများရေး၍ရန်ကုန်မဟာတကြံအလှကားကြီးနဲ့ပြိုင်ပွဲဝင်နေခြင်းဖြစ်တယ်အနုပညာကိုချစ်တတ်သောသူမနဲ့အနုပညာကိုဥထိပ်ပန်းစင်တဲ့ကျွန်တော်တို့များမကြမီခင်ချစ်သူများဘဝရောက်ခဲ့တယ်မခင်ကြော့ဝေတို့ဘက်ကဝေကြေးအတန်ရှိတယ်ဆွေကြီးမျိုးကြီးဖြစ်တယ်ကျွန်တော်ကမထင်ရှားသေးသောစာရေးဆရာပေါ့ဆာသို့တော့ကျွန်တော်ကဝန်တန်းလည်းဖြစ်တယ်သူမနဲ့ကျွန်တော်အိမ်အောင်ကြပြီးနောက်ပိုင်းတွင်သားသမီးလေးယောက်ပွားစီလာတယ်ဝင်ငွေနဲ့ထွက်ငွေမလောက်ငှခြင်းဘဝမှာကျွန်တော်တို့တဲထန်စွာရုန်းကန်ခဲ့ရတယ်အခုတို့ဝင်ကျင်တော့လောကရန်မုံတိုင်းတစ်ခုကကျွန်တော်မိသားစုကိုဝင်မှွေလိုက်တယ်မယိုင်းလာတဲ့ကျွန်တော်အထက်ကအရာရှိကိုမာနကြီးသောမဟုတ်ရင်မခံတတ်သောကျွန်တော်ကနှစ်တလမနဲ့ဒေါသအလျောက်ရိုက်ရာအတော်လက်လွန်သွားတယ်တူတူပြောရလျင်ကျွန်တော်အင်းစိန်ထောင်မှာပြစ်ဒဏ်ခံစားခဲ့ရတယ်စိတ်မကူဆန္ဒစောစွာအလိုလိုက်ခဲ့မိတဲ့ကျွန်တော်ထောင်နှံရန်ကြားရောက်မှမိသားစုရဲ့ဘဝကိုပူပန်စောကြောရမှန်းပူတိခဲ့ရတယ်သူမတို့ဘဝကိုခက်ခဲကြီးစွာရုန်းကန်နေရမှန်း
ထောင်းဝင်းစာလာတွေ့တိုင်းကျွန်တော်ရင်ခုန်စွာကြားရ၍အုတ်ယိုးကိုကြော်ထွက်ခြင်းစိတ်ဖြစ်ခဲ့ရတယ်ပြည်တံကလွန်မြောက်တော့အလောက်ကန်ရှာမရစာရေးခြင်းအလောက်ကိုဒီမှာလောက်ခဲ့တယ်မရေးရမသေးကြတော့ဝမ်းစာရှာဘဝအတွက်နောက်ဆုံးချစ်စနီးကအလောက်ထွက်၍လောက်ခဲ့ရတယ်ကျွန်တော်ကအိမ်မှာခလေးထင်းရင်စာရေးရတယ်မထင်မရှားစာသမား မခင်ကြွေလုပ်ငန်းများအဆင်ပြေလာတယ်။ဇီဝရေးလောကကိုဝင်ဆန့်လာတယ်။ရွှေနှင့်ငွေနှင့်ဖြစ်လာတယ်။သူမရဲ့အစွမ်းအစားကိုယုံကြည်လာတယ်။ဌာနဲ့အတူဘာယီမန်းချက်ခံခံမှမှတတ်တည်မပြနိုင်တဲ့ကျွန်တော်ကိုအထင်သေးလာတယ်။ကြတော့တီးခန့်လွန်သောကျွန်တော်နဲ့သူမအကြားမိသားစုဝန်းကျင်အတိုင်းဝိုင်းနဲ့အားပြိုင်ပြိပခဖြစ်လာခဲ့တယ်။ ကိုယုံကြည်ရဖို့တစွတ်ထိုးယုံကြည်ပြီးအရွက်တိုက်တဲ့သောသူမနဲ့ကျွန်တော်အိမ်အောင်ရေးအယူအဆများကွဲလွတ်လာတယ်။နောက်ဆုံး၌သူမကမာနဆွတ်သောခံစားချက်ဖြင့်ကျွန်တော်နဲ့လမ်းခွဲခြင်းပြီးဟုပထမဦးဆုံးစိန်ခေါ်လက်ခံောင်းခတ်တံကိုပြခဲ့တယ်။မိသားစုတောင်းမကြေပွန်ခဲ့တဲ့ကျွန်တော်ရဲ့ဘဝနှိပ်ပါချက်ကိုညာခြေနဲ့ဖိနှင်း၍သူမအနံ့ယူသွားခဲ့တယ်။ တို့နဲ့ဘဝတိုက်ပွဲမှာကျွန်တော်ကြဆုံးခဲ့တယ်။သူမနဲ့ကျွန်တော်သူမရဲ့အလိုဆန္ဒအတိုင်းတရားရုံးမှာနှစ်ဦးသဘောတူကွာရှင်းခဲ့ကြတယ်။သူမကိုကျွန်တော်အပြစ်မမြင်ပါ။သူမရဲ့ကျေးဇူးတရားများချက်ချင်းများတန်ရုံးစင်များညောင်များစွာရှိခဲ့ဘူးတာကိုယနေ့တိုင်ကျွန်တော်ယုံကြည်နေသေးပါ။ကျွန်တော်အားနည်းချက်ဘဝနဲ့ကျွန်တော်မှုဒီအရှုံးကို အတိုးမဲ့အရှုံးမှုခံယူရင်းအလွမ်းကိုပိတ်ပိုက်ခဲ့ပါတယ်။သူနဲ့သူမနဲ့ကျွန်တော်သမီးအငယ်ဆုံးလေးလိုက်ပါသွားခဲ့တယ်။အမေကိုလွမ်းတော်မျက်ရည်ညီမအငယ်ဆုံးလေးကိုလွမ်းတတတိယတော်မျက်ရည်တို့ဖြင့်ကြံသမီးများအလွမ်းရင့်ရှိုက်တန်ကြွလွန်တဲ့အခါကျွန်တော်သူမကိုလိုက်ရှာ၍အောက်ကျခံပြီးခေါ်ခဲ့တယ်။ထိုအခါသူမက ညည်ဖြန်းဖြန်းရွာတော့ငိုခြင်းဖြင့်စကားလုံးဝမပြောခဲ့တော့အเจ้าကသူ့နှစ်ဘေးမှအမျိုးသားကစာချုပ်တစ်ခုကျွန်တော်ကိုထုတ်ပြခဲ့တယ်ကျွန်တော်ကဘာမှမသိ၍သူပေးတဲ့စာချုပ်ကိုအလင်းစလိုဖတ်ကြည့်လိုက်တယ်အော်သူနဲ့မခင်ကြော့ဝေတို့တရားရုံးမှာနှစ်ဦးသဘောတူလက်ထပ်လိုက်ကြပြီကိုအဲ့ဒီနေ့က အရင်ကအိမ်အပြန်လန်းတန်လျင်တရားပေါ်မှာကျွန်တော်မျက်ဝန်းအစုံကကြားခဲ့တဲ့မျက်ရည်စက်များပကိုးမြည်ရည်လိုင်းများတော့သိကြပေးလိမ့်မယ်ရဲ့လေ။ဘဝကိုကျွန်တော်မခံကျင်စိတ်နာကြီးစိတ်နဲ့ရုန်းကန်ပြီးနှိစားကန်ဒရိုက်မှာရရအလုပ်မျိုးစုံအလုပ်ကိုလုပ်၍မိသားစုငတ်တလဲပြတ်တလဲနဲ့ရင်ဆိုင်ခဲ့ကြရတယ်။ တဖက်ကလည်းစာရေးတယ်ပင်ပန်းကြီးချင်းအလွမ်းရင့်ခြင်းဖြင့်ကျွန်တော်ဘဝလူယုတ်မပေါ်ခဲ့ဒီအချိန်မှာသူမကကျွန်တော်တို့နေတဲ့ဝါအိမ်လေးသို့အလဲလာရင်းသူ့သားသမီးများကိုလာကြည့်တယ်လိုအပ်တာများဝယ်ချမ်းပေးတယ်ကျွန်တော်ကိုလည်းစကားလာပြောတယ်ဒီမှာကျွန်တော်ကသူမကိုစကားတခွန်းမေးခဲ့ဘူးတယ် မင်းကိုချစ်သေးလားခင်ကြော်ဝီဟဲ့မချစ်တော့ပါဘူးဒါပေမဲ့ဆက်ရှင်နဲ့တိုင်တိုင်ပေါင်းသင်းလာခဲ့တဲ့ခင်မောင်းဟောင်းမို့တန်ရောစင်တော့ရှိတာပေါ့အဲ့ဒီစကားလေးကိုကြားလိုက်ရတဲ့အတွက်သူမကိုနှမျောတတစွာဆွန့်လော့ဆုံးရှုံးခဲ့ရတဲ့ကျွန်တော်ရင်ထဲအချစ်များစိမ့်ဆူနေသေးနေလောင်နွမ်းချောက် အချစ်အမြင့်မသေးပဲရှင်နေစေ။ကြတော့သဘောထားသေးတဲ့နဲ့သူမရဲ့နောက်အိမ်တော်နဲ့အချင်းမများလို့၍ကျွန်တော်ရှိရာကျွန်တော်မိသားစုရှိရာကိုမလာပါနဲ့တော့လို့မေတ္တာရက်ခံခဲ့ရတယ်။ဒါနဲ့နောက်ဆုံးစကားတစ်ခွန်းမေးလိုက်ခဲ့မိတယ်။ခင်ကြော့ဝေမင်းယောက်ျားကမင်းကိုကို့လိုရောချစ်ရလားယင်း
တချစ်တာဗောမျက်စိရောက်ကအပြောက်မခံနိုင်အောင်ချစ်ပြီးလိုချင်တာအကုန်ဖန်တီးပေးနိုင်ခဲ့ပါတယ်ကိုဝမ်းသာလိုက်တာခင်မပြုံးပန်းပွိပိုက်ပျော်ပျော်ပန်နေရတဲ့ဘဝအတွက်ကျွန်တော်ဝမ်းသာလိုက်တာသူမရဲ့ဘဝပြည့်စုံကြွယ်ပြီးပျော်ရွှင်ချမ်းမြေ့နေမယ်ဆိုပါလျင်ကျွန်တော်နှလုံးသားနော်နစ်ပြီးမြေအောက်မှာကြောက်ဖြစ်တော့ဘာအရေးလဲကြောက်ခဲအဖြစ်နဲ့ကြည်နူးနေရမှာပါလောကဓာတ်မှုန်တိုင်းသည်ရွေလျားတဲ့သဘောရှိတာကိုမိုးလီဝသအကြောင်းနားမလဲပဲကျွန်တော်သိခဲ့ရတယ်ဒုက္ခဆင်းရဲကိုပွိပိုက်ပြီးကြိုးစားရုန်းကန်ရင်ဆိုင်ခဲ့ရတဲ့ကျွန်တော်စပေလောကမှာနေရာလေးရ၍ကန်ထလာတယ်မကြခင်သားသမီးများကိုရွှေနှင့်ငွေနှင့်ထားနိုင်ခဲ့တယ်။ဝါအိမ်မှသွမိုးအိမ်စောက်လာနိုင်ခဲ့တယ်။ဒီသတင်းကောင်းများသားသမီးများမှတဆင့်သူမကြားသိရတဲ့အချိန်၌သူမကရန်ကုန်စည်းရုံလူနာကရင်ပေါ်မှာအသက်ငယ်ပိုက်တန်းလန်းရှိခဲ့လေပြီ။အစာအိမ်ယောဂါကိုခွဲစိတ်ကုသလိုက်ရ၍စီးပွားရေးလည်းချွတ်ချုံကျနေတယ်။ဒီမှာကျွန်တော်သမီးများမှတဆင့်တိတ်တဆိတ်ထောက်ပံ့ခဲ့တယ်။ဓာတိတငယ်ချင်းများကကျွန်တော်ကိုနွားကြီးဟုအမည်ပေးကြတယ်။အော်ဒီနွားကြီးရဲ့ဘယ်ဘက်ရင်အောင်အောက်မှာခင်ကြော့ဝေကိုမမုန်းနိုင်သေးတဲ့အချစ်ခင်ကြော့ဝေတနေ့ပြန်လာနိုးနဲ့စောင့်မျှော်ခဲ့ရတဲ့အချစ်ဒုတဲ့ကြီးမားနေတာကိုကျွန်တော်မှလွဲ၍မြည်သူမှမသိဒုက္ခချမ်းသာနဲ့နှလုံးပျော်မွေ့ပွေကောင်းသောမိသားစုဘဝအသက်ကလေးကိုအသက်ပြန်လဲတိဆောက်ခြင်းနဲ့တိဆောက်ခွင့်ရမယ့်အချိန်ကိုကျွန်တော်မျှော်လင့်ခဲ့တယ်။သို့သောမျှော်လင့်ခြင်းသမှုရိယတောင်တန်းပြိုခဲ့ပြီ။ခင်ကျော်ဝေအသက်ရှင်နိုင်စွမ်းမရှိတော့ဇေယဝန်ကလက်လျှော့လိုက်ပြီ။တို့နဲ့ဒုမနဲ့ကျွန်တော်တို့အချစ်သမိုင်းစိုက်ထူရာမြို့လေးသို့အငှားအိမ်နဲ့ပြောင်းလာခဲ့ပြန်ချလာခဲ့ရတဲ့ကျွန်တော်ရင်ခုန်သံများငလျင်လှိုင်းထနေတယ်သမီးတို့တွားရောက်ပြုစုပြီးပြန်လာတိုင်းနေ့အမေဘလို့နေသေးသလဲဟင်ဟုရင်လှိုက်တန်နဲ့မေးရသည်မှာနေ့စဉ်နဲ့အမျှညစဉ်နဲ့အမျှအမေသတိမရတစ်ချက်ရတစ်ချက်ဖြစ်နေပြီအဖေအဲ့ဒါတရားနာကျင်တယ်လို့သတိရရချင်းပြောလို့ဆရာတော်ကြီးများရဲ့တရားခွေဖွင့်ပြနေရတယ်မလွယ်တော့ပါဘူးအဖေရေဒီမှာစဉ်းစားကြည့်မိတယ်သူမရဲ့သားသမီးများနောက်အနာဂတ်အတွက်ကျွန်တော်ကိုတစုံတရာများမှားခြင်းနေရှာမလားကျွန်တော်သွားတွေ့ရင်ရောလက်ခံနိုင်ကြပါမလားသူမရဲ့နောက်ဆုံးစက္ကန့်မှာတောကနဲ့ဒေါသမောဟများမလွမ်းခြုံစေခြင်းတို့နဲ့ကျွန်တော်သတင်းလိုက်ရမှာသုံးလေးရှိတဲ့လက်ဝါးခန့်အတန်ဖန်းဆက်မှာကျွန်တော်အတန်နဲ့မြစ်တာတုပ်ကိုအတန်သွင်းလိုက်တယ်ဘောဇင်တုပ်ကိုအတန်သွင်းလိုက်တယ်ဒါကကျွန်တော်ရဲ့မြစ်တာကရုဏာတစ္ဆာမနက်မိုးလင်းလို့သမီးတို့တွားရောက်ပြုစုရင်အဖေအတန်နဲ့ပေးခွေလေးဖွင့်ပြလိုက်ပါသမီးရဲ့ထို့သူပြောပြီးအငယ်မလက်ထဲသို့အတန်သွင်းမိတဲ့ဆက်ကလေးကိုအထားလိုက်ပြီးတားဖတ်တွေလွမ်းမောစွာဖြင့်ဆုတောင်းအိယာဝင်ခဲ့လိုက်ကြတယ်ကျွန်တော်အဲ့လိုမပြောခဲ့ချစ်ချင်းအစပြောခဲ့ကြတဲ့အိမ်တော်ကြီးအစအချင်းသားများကိုပြန်တရိယာနေတယ်မိသားစုနဲ့ကြိုက်ခောက်ဖျားမှာပွဲသွားကြည့်ကြတဲ့ညများကိုအမှတ်ရနေတယ်။သားသမီးများနဲ့အတူပကိုးရက်ကွက်စမ်းချောင်းထဲမှာရေကစားရင်းအဝတ်လျှော်ရင်းနောက်ပြောင်ကြီးစက်ခဲကြတဲ့စောင်းနေခင်၊နှွေနေခင်များကိုပြန်တရိယာနေတယ်။ဒုက္ခလိုတွေးတော်တရိယာနေစင်မှာပဲ။အိမ်ရှိမှ
ခွေးဥတံများကြား၍ကျွန်တော်လန့်သွားတယ်။ခွေးဥတံများကပရဝိညာဉ်သားများကိုမြင်တဲ့အခါဥကြတဲ့အတန်မျိုးခွေးများကအတော့ကိုတန်ရှည်ဆွဲ၍ဥနေကြတယ်။မကြခင်ကျွန်တော်အိမ်ခေါင်မိုးပေါ်တို့တဖြောက်ဖြောက်နဲ့ဂဲလုံးလိုလိုသဲလုံးလိုလိုအရာများကြလာ၍ကျွန်တော်ငုတ်တုတ်ထထိုင်လိုက်တယ်။နှစ်ကြိမ်သုံးကြိမ်ကြတယ်။ခွေးဥတံများကြောင့်သမီးတို့နိုးနေတယ်လဲကြားရတယ်။ဒီမှာမတင်ငါ၍ထပြီးတကားဖွင့်ကြည့်လိုက်တဲ့အခါခြံဝမှာလူရိတ်လိုလိုမြင်လိုက်ရတယ်။ဟေးဘာလုပ်လဲ။လူရိတ်ကအိုးတော်ဟာရက်ကြည့်နေတယ်လို့မျိုးဟေ့ဘသူလဲလို့ကျွန်တော်ကရှေ့တိုး၍မေးလိုက်တော့လူရိတ်တရံကလက်ခနဲလို့ပြေးသွားတယ်ခွေးများကဥကောင်းနေစေဒီမှာတကားချက်ကိုဖြုတ်ပြီးခြံဝါတို့ထွက်လာလိုက်တဲ့အခါမီးရောင်နဲ့လူသုံးဦးလာနေတာကိုမြင်လိုက်ရတယ်ဥွှေတင်လားရှိဆုံးမှကလေးမလေးကမီးထိုးပြီးလှမ်းလိုက်တယ်။အေးဘာလုပ်လဲ။ကျမပါ။ဥွှေတင်ဦးဘာလဲ။ဘာလဲ။ဘာဖြစ်လို့လဲ။အန်ဒီဝေဆုံးသွားပြီ။ဟမ်။သူမရဲ့အာတုဘကိုကျွန်တော်နောက်ဆုံးခရီးအဖြစ်လိုက်ပို့ခဲ့တယ်။သမီးများကမိခင်ရဲ့အခောင်းကိုကတော့ကြ၍ငိုကြတဲ့အခါကျွန်တော်ပါပင်ပေါ်မှာလဲညက်ရည်များစို့နေပါလေ။ကျွန်တော်ခြိပိုးထားတဲ့သမီးငယ်လေးပါပေါ်မှာလဲညက်ရည်စီးချောင်းတို့မချောက်သေး။တူတူပြောရရင်ခင်ကျော်ဝေရဲ့အာတုပရက်လေပြီးဆယ်ရက်မြောက်မှာသူမကိုအလွန်ချစ်အလွန်အလိုလိုက်ပါသည်ဆိုတဲ့သူမရဲ့ယောက်ျားသည်နောက်အိမ်အောင်တက်ပြုတ်လိုက်သည်တဲ့အဲ့ဒီလောက်ကြီးမြန်လုံး၍ကြားရသူတိုင်းကခင်ကျော်ဝေအတွက်စိတ်မကောင်းကြကျွန်တော်ကခင်ကျော်ဝေရဲ့မြေပုံကိုလက်နဲ့ပုတ်၍မေးလိုက်ခြင်းလေခင်ကျော်ဝေမင်းအချစ်ရဲ့အရာတော်ကိုသိပြီလားခံစားလို့ရပြီလားသို့တော်ကျွန်တော်မမေးရက်သူ့လင်အသက်ကအချစ်သက်နဲ့ပန်းခင်းသောလမ်းမှာရှောက်လို့များမကြမီထူးဆန်းသောအဖြစ်များကိုကျွန်တော်ကြုံရတယ်ညဘက်ကျွန်တော်အိမ်ပြန်လာရင်နောက်ဘက်မှာတစုံတဦးလိုက်လာတဲ့ခြေတံများကြားရတယ်လှည့်ကြည့်ရင်ဘာမှမတွေ့ရတခါတည်းရန်နောက်ကြောကိုသဲနဲ့အပတ်ခံရတယ်ခဲလုံးသေးသေးလေးများဖြင့်အပေါက်ခံရတယ်။ကြက်သိမ်းဖြန်းဖြန်းထခဲ့ရတော့လဲ။ဒေါခင်ကြော့ဝေများမကြွတ်မလွတ်ဘဝနဲ့ကျွန်တော်နောက်လိုက်နေတာလား။ဒုက္ကလိုစဉ်းစားမိတယ်။သူမကသားသမီးများကိုတိတ်ချစ်တဲ့မိရဲ့ပါ။ပြီးကျွန်တော်ကိုမချစ်တော့ပါတော့လဲ။ဆက်ရှင်နဲ့ပေါင်းလာတဲ့လင်သားမှုတန်ရောစင်တော့ဘယ်ပြက်မှလဲအကိုလို့ပြောသွားခဲ့ဘူးတဲ့ဇနီးဟောင်းရဲ့အဲ့ဒီတန်ရောစဉ်စိတ်တွေနဲ့များလိုက်စနေရော့သလားသတိပေးနေသလားပြောရရင်သူမသည်ကျွန်တော်တရားဝင်ဇနီးမယားမဟုတ်တော့ကျွန်တော်နဲ့လေညီမထုံနှန်းစင်လားညီမဥပဒေအရဘာမှမပတ်သက်တော့သို့တော်အပြူအရွယ်ကစတင်၍ချစ်ခဲ့ရဘူးတဲ့တန်ရောစဉ်သူမအချိန်ပေါင်းများစွာကျွန်တော်အိမ်မက်ရွာတို့အလဲလာတယ်မျက်ရည်များဖြင့်ငိုနေတယ်ရှိုက်တန်နဲ့ငေးမော၍ကြည့်နေတယ်အချိန်ပေါင်းများစွာအိမ်မက်မက်ခဲ့ရတဲ့အခါကျွန်တော်ချစ်စိတ်တန်ရောစင်စိတ်နဲ့ယူးကျင်လာတယ်အိမ်မက်မှလန့်နိုးပြီးအော်ခေါ်တဲ့အချိန်ပေါင်းလဲမနေအဲ့ဒါသူမကွယ်လွန်တဲ့နေ့ရက်အကျိုးနေ့ရောက်တိုင်းမတ်နေတဲ့အိမ်မက်များသူမကိုအိမ်မက်ထဲမှပြန်ဆောင်ရ၍ဝမ်းသာပါလေသို့တော်သူမကိုညက်ရည်ချောင်းကြီးများဖြင့်အမြင်ရက်
ဆိုင်မှုနေတဲ့ရှိုက်ချက်များဖြင့်မမြင်ရက်သူမကိုပြုံးပြုံးလေးမြင်ခြင်းနဲ့လှလှပပဝစ်စား၍ပျော်ရွှင်မြူးထူးနေတာကိုကျွန်တော်မြင်ခြင်းနဲ့ဘလို့လုပ်ရပါမလဲရင်ထဲမှာသူမဘဝအတွက်မောလိုက်တာတို့နဲ့ကျွန်တော်နဲ့ညီအကိုလိုချစ်ခင်ခဲ့တဲ့ဥပဇင်းကြီးဦးအောင်စိန်ကိုဒီအကြောင်းမေးကြည့်တော့အစွဲအလံပေါ်ကိုမိုင်းရဲ့နောက်ဆုံးအားကိုးရအစ်စ်လိုယူဆနောင်ထားရတော့မင်းရှိရာကိုလာပြီးအကူအညီတောင်းတာလဲဖြစ်ချင်ဖြစ်မှာပေါ့စိတ်ထဲမှာမတိုးမတန့်ခံစားနေရရင်သူမအတွက်ရည်စူးပြီးသင်္ကန်းဝတ္ထုဒါနကုသိုလ်ပြုအမျှဝေပေးလိုက်ပါစူးစူးဆက်ဆက်လှုပ်ပေးလိုက်ပါအဲ့ဒီကြရင်မင်းရဲ့အစွဲအလံရောသူမရဲ့အစွဲအလံအပြုတ်မူပါအမြဝေတာရုခေါ်ပြီးပြောင်းလဲသွားနိုင်တာဗောတဲ့တို့နဲ့စာမူခများရတော့သင်္ကန်းဝယ်တယ်စွန့်ချက်တယ်ဝတ္ထုငွေထဲ့တယ်မဆိုစကောင်းဆိုစကောင်းသူမမကျွတ်မလွတ်တော့ဘဝတို့ရောက်နေခဲ့ပါလင်လဲကျွတ်လွတ်လွတ်မြောက်သွားအောင်တို့မဟုတ်အလေအလတ်ဘုံဘဝရောက်နေပါလင်လဲပို၍မြင့်မြတ်ကောင်းမွန်တဲ့ဘုံဘဝတို့ရောက်ရှိခံစားနိုင်ရန်အထွတ်ဥပဇင်းကြီးကိုပင့်၍သူမရဲ့ဝိညာဉ်ကိုဖိတ်ခေါ်လို့ကောင်းမှုဒါနပြုခဲ့လိုက်တယ်သူမရဲ့အကျဉ်းနာမဲ့လင်သားကဒီလိုလှုပ်ချင်မှလှုပ်ပေးလိမ့်မယ်ကိုကတော့ငယ်ချစ်ဦးမို့အနှစ်တရာမမေ့မိသားရည်စက်ချတရားနာအပြီးသူမကိုရည်စူး၍အမျှပေးဝေလိုက်တယ်ခင်ကြော့ဝေမင်းအတွက်ရည်မှန်းပြီးအကိုတီလဝန္တယဟန်းကိုစွန်းတင်ကန်းနဲ့တိမ်ချောင်းအတွက်ကုသိုလ်ကောင်းမှုပြုပေးပါတယ်ညီမရေမင်းနှစ်ချိုက်စွာတာရုခေါ်လိုက်ပါတော့အမြခင်ကြော့ဝေသားသမီးများကလည်းမိခင်ကိုရည်မှန်း၍အမြဝေလိုက်ကြတယ်ကျွန်တော်တို့ရဲ့အိမ်ချင်းချင်းလေးသည်အမျှဝေပြီးနောက်တိတ်ဆိတ်ငြိမ်သက်၍သွားခဲ့တယ်တီဘောမင်းရဲ့မိဖုရားခေါင်ကြီးစုဖုရားကြီးကဲ့သို့ဂျင်နာမဲ့သူနှင့်ကွင်းရှောင်ခဲ့ရတဲ့ဘဝကျွန်တော်မဖြစ်လို့တီဘောမင်းကြီးနှင့်စုဖုရားကြီးရဲ့လက်ထပ်ပွဲမှာတီဘောမင်းရဲ့ငယ်ချစ်စုဖုရားလက်ကရဲရဲတင်းတင်းနေရာဝင်ယူပြီးတီဘောမင်းရဲ့အချစ်ကိုထဝစဉ်သိမ့်ပိုက်လိုက်တယ်စုဖုရားကြီးမျက်ရည်ကျခဲ့ရတယ်အဆက်ရခဲ့ရတယ်ကြည်ကွဲခဲ့ရတယ်မောင်တော်တီဘောမင်းခန်းတော်ကြွလန်းလာမဲ့ညကိုမျော်ကူးစောက်စားခဲ့ပါတော့လဲတပားမယ်ရဲ့အလွမ်းကိုသူဥပ္ပခာပြုတ်ရခဲ့တယ်အခုတော့မောင်ဖုရားကညမတော်စုဖုရားလက်ရဲ့အချစ်ရိတ်ဩဇာအောက်မှာပြပြဝဝရိုသေခဲ့ပြီးစိန်လံနုပြိုနေခဲ့ပြီဗောရင်ထဲမှာနာကျင်လွန်း၍စာတပုတ်ကိုဖွဲ့သိရည်ညွန်းခဲ့လိုက်တယ်တောင်းရင်ပြန်ဘုံနှဘေးမာလာစာရေးလို့ထားခြင်းတယ်ကပ္ပတိငါးသွဲမှာတပားမယ်စုလိုက်လို့ပူခိုက်ကိုတူးတုံမုံအေးမရိတ်လုံးဘဝတိုင်းဒီပုံကိုနောင်ကြုံမဲကြောက်လွန်းလို့လေတဲ့ဒီကဗျာရင်ဖွင့်တန်းသည်စုဖုရားကြီးရဲ့နှလုံးသားကိုကိုစားပြုတဲ့ကဗျာလေးပဲဧကန်အမှန်ဖြစ်ပါစေတော့ရင်ထဲမှာနှလုံးသားကွဲအပ်ဒဏ်ရာကိုနေမင်းတောင်းရင်ပြန်ရဲ့လဲရထားပုံဘိမ့်မှာအများမြင်အောင်စာရေးဆွဲထားခြင်းတည်းကျွန်တော်လဲချစ်ရပါတော့မခင်ကြော့ဝေအတွက်တောင်းရင်ပြန်ဘုံနှဘေးမှာစာရေး၍ထားခဲ့ပါပြီဘဝစတိုင်းချစ်ရသူနဲ့ကြွေကွင်းရသောဒုက္ခဆင်းရဲမချစ်မနစ်သက်သူနဲ့ပေါင်းဖော်ရခြင်းဒုက္ခဆင်းရဲမခင်ကြော့ဝေကြုံခဲ့ရတဲ့အချစ်တုအချစ်ရောင်ဘဝမျိုးများနဲ့နောင်ဖြစ်လျာဘဝတိုင်းမကြုံလို့ကြုံရမှာလဲကြောက်လွန်းလာတယ်တန်နီယာလေမာကိုကြောက်တယ်
พยายามหันดาอภิเขนสัจจาตันเนยามามุ่งเมื่อสวาเปียงส่งเขยจ่าเลยเอ๋อล้วนเมื่อยิงเวนอโมเมื่อยิงเวนเนี่ยยิงเวนเจ้าป้องสัจเชมาเลยตะคุรอจันโอรุมีตาสุวันตาเขยาเลยเขียนเจ้าวีอัดด้วยก้ามุกุดูมีผิววีจะไปอัดด้วยไหนเขียนเจ้าวีจันโอรุละก้าตุตมีมีวุละก้าอันอ้อเบ้เอ็มแม่ลาปีเกเล ไอ้แม่เท่ามาเข่งเจ้าวิกาช่างส่งปัญญาปัญลุอวุธสามยากาเลยเต้าเต้าเปียงเปียงลาลาปะปะกูหลงกูบอกกาเลยเจ้าเจ้าเชื่อเชื่อลาลาปะปะตั้งตั้งขันขันเพี้ยลุจันโอวันตายาสงฆ์ฮะโอ้ยงาลุเข่งเจ้าวิมีวงไอ้มาเนี่ยยิมยาตัวยวยมะคูใช่แต่ไม่ใช่ตัวมาเย็บยันนาบอมา แต่งเส้นลาอพยพลาบีวงโลเต้าป่าตัวอพยพมีอาเพียเพียช่องวงสูรุลาไรเดเข่งเจ้าวิปีโรตุมากะอัตตาลวนลวนเนี่ยยี่ยวยจันโอรุมีตาสุกุลับยาเปียวชวนนี่เดโอ้วันตาไรยาละอดีโลตุมาเปียวชวนจีนูเชมีนี่เดเอ็มากุมาจากขณะมีมายาเลยอะค่ะ จะนอนนั่งลงเองดีพระนาปีตีเนี่ยก้อนสีอีหลูเข่งเจ้าหวยอากูไอ้ที่ปีตียาตาติงคาระนั่งลงเองอาเจ้ากระบาดีเอาอาลงตีสิบูดาวเย็นเปียงพงนบีมาสาเยลูท่าเกมเอชเย ก้อยลงดูจะนี่เด้ มักเห็นสามีตัวละก็เชื่อใจเชื่อใจเลยจะนอนรู้รู้สามีอัดตัวตัวละก็ยิ่งเหงาบ้าเลยนั่งลงเสียวันอีจันจะว่าสิอุ้ยพ่อหน้าเลยขมยาแต่สิ่งที่ไปเชื่อท่านการเนี่ยองนาจีเบบีทำไมเราอุ้ยเลยไม่มีเอ็งอูใส่กามาซีเวน่าดูดูอ่านานาเนี่ยเอ็งเปลี่ยนลากเกียร์ เอ็งเอาข้าซาลีรู้เองแต่พักแค่สตูใช่ไหมชาติกิลียาวลาบีอาบ่าวหามาอพยพนี่เลยอุ้มยังยังตีเลยบ่าวีที่เช่นลาดอพงดีตุดาจีออร์ดาซิมาลอยอยู่แต่ช้าไม่ชีรอบีทุกเจ้าอัดเว็บประตูเลิกอ่ะออกไล่เดไม่มาอีพงลาดเลยไม่ตานี่มาตัวกันจีซะทุกเจ้าข้ามีบุเรียตุไม่มาอัตังก้า แต่ยังไม่กูเรียนใจอะไรเพียวผ่าตันเนี่ยตัวเอ๋ไหลทั่วเลยเฮ้ยโอ้ตาล่ะเนี่ยมาบุตรอีกูตาทำมีสิ่งพ่อหน้าเราไหมมาเกิดเช่นไรทั่วเลยหรออุ้มยังยังอ่ะตัดเบี้ยช้ากะพ่อหน้ายาสีดูเลี้ยงกันตัวชิลันรูปีตัวยังอภัยจันโอดีละโอดีมียาลูงาดาวเมวิลล้วนไหนเนี่ยเราดีมาเก้ามูไอ้หนาวเปลี่ยนเบี้ยเช่นเนี่ยซาร์เอ เส้นเย็บไปยาสกาวจ้าอย่าเอาเมลูด้วยมีดีเลยผมก็เก่าเกินวิเส้นเล่มจีจ้าฮัลโหลทูดูทูดูอภิลาตาบ้าจีตาบ้าเพ่อภิโรนี่กางยังล่ะเอ้อภิจันโอ้ยรวยเลยเด้งาดาวโอดีมีชีวิตเพ่ถ้าจันโอ้ช่วยได้วิโดปุ่นเลยจ้าเอ้ ไม่ได้เล่าช่วยได้เนี่ยงั้นเลยตีนิ้วไหมว่าองค์ตาสาวกว่าอารุรุยะสามเบี้ยวตอเลยยาบาร์เลยสินาลุงยุ้ยพี่มีพี่ยาพี่ชายเลยเดแต่พักก็ตั้งใจตัวบีแต่เป็นชาดันใจอดีรุ่นไม่เอาไม่เลี้ยงปูเลยมีดาวว่าอากูตัวลุงมีบีสุระอภัยตีวิดามุพี่ดาบาร์เลยป้ามาอาณาเดียมรู้บ่าวพี่องค์ตาหนีบ่าท้าบ พงศ์กล่าวขึ้นเนี่ยพี่ชายเลยกองเลี้ยงวันนี้อาเป๋วีเอ็งดูเปลี่ยนเกลอเลยมาเลยเลยเช่นตาตัวไม่มาเอ็งยาวด้านเนี่ยสีไม่เลยเลยตัวก็มาเปลี่ยนเปลี่ยนปงสันพี่ท้องสันได้วิลล์ร่าบอกว่าโดยอินเวก้าท้องสันได้วิลล์ร่าสุนันเนี่ยงาดาวเนี่ยล่ะ
tamir isiu, ngui boya meno. Biro, inaga di la gong suro, debabe lurora. Umine, zagapia ma biobe, enigo, chuyi, dan nai denbi. Paisaragua, tamisarome. Jimmy churo la. Enle, di chengi jama, chumri banero. Do inuga, tu mego, tubada pilia, tamin curore.Galabe, eh? A chop pot na quapie, tongs am a beat to me well, lena mea, mien chaswa, sabi do. Ta ang eglia, juicing up, yan la babby. A me, to me same. Eh, a me cubi, la sale tie. Tang elie, to me muemaro. A dahin, the donza, naronza, bao, through limia, juzaga, tebiare. Ye di, outdo da, song di chili.五面人路里面的阳光下的幕后家，俺家都俺家大面撇家嘞。但用面晒到苗级的苗人，肯定俺你来亚东别西面要那三盆啊，一刀一顿几把个呀。家是奶奶路人家的人，闻声开对的。突然啊，大都没来亚过老昂生，哇哦，最难个味，江北站南安镇拍亚部出难个嘞。都到五面人啊。雷亚东识别西面电波里的南安家的公墓里的啊江江湖啊江边月被顶断的片，我前送往三亚不么被雷到没那么嘛，过把的江畔乌鸦的片都摇下来的。周康奈去了二三个里个银票里，过这转的奥卡里面个那个来外边玻璃楼，三毛月边上的那个楼呀，三五里比来开对的。脱开，羡慕长号面也打得没米肉过，马来西亚南安都老老街南沿包围的公墓里的库波拉月，人山人马可有你的。虽然昂萨打击个不差多少，俺得到打击一炮一响一断，阿得几年的一万块的药过，大个人票个一炮一片太来米的。这一公墓那是高屋杨梅来呀吧的，土豆西德面帮我个。南安家都落来八道嘞，大西洋我也没要了。你玩过嘛嘞？没十多片的金砖，家里面身上看空着累赘，那将会嘛？再加的几部大大建筑的片，那个都要你的，得没那五砖，比伢子是一也十多啊。阳光这边，这是毛样的不挖都，要开眼睛撇着嘞。五米年的要车，把他妈阳光都要那个，老干困难下几把嘞。在湖南台内水苗路啊，没过年的一边，左岸毛岸边六千拉地台，都不话撇成个地域，三那帮伢的等眼睛过拉面，没等等路啊，但是这是外边来的撇，有阿妈讲一的，大眼的在你我把跨越，杨公庙一过这湖南银行啊，一切恰撇开家里了嘞。人哩，家等下嘞，五面人哩，人哩咯，家所有刚头叫，腰子露露偏的月，多了多七两肉片，一边两个两难个嘞。路那多围着那地嘞，都要标个来想不要钱，阿苦提帮不拉得去。哎，要你要钱，没嘛意，要哈，不上你等来，对家来使用，都没嘛个，不上你个是作弊。娘拉起啦，不露露拉啦，哎着，那手机又帮拉拉啦，啊别别，要我啦，家里水路高呢，今年年尾因那个不一样嘛多，到因为俺因多吧嘞，都要家的，那我这那手机面子都洗拉的不好吧啦，啊上一片北京啊，我查下然后，啊你表这多个，今年着啊别要我比做呗。都多，乱嘛么乱打了呗，来乎这个偏远，他们苦来没呢？哎，啥了不哈？都连的，一千啊，六破的了，也苦多，白沙路把偏人的，第一上面为啥都么后门地位，要连哎呀吃的没有不拉黑呢？他们为偏北人物了，都么没吧？
Duru lemia, tamen sayin, do inwega. Shime yaukhen lirin me, taasiya phonglare, tila. Umi nyinga, zagama biyame, tamen da ngok saani. Odi meyara, amma maare. Mayoyin naula ngui loere ka, laza thude bheguwa, tebi laiba meere. Shui inwa gomni ne, sajok chousinga, laza yin, Chowya Kwantasat da Rengi. Apong Udi Sudapie. Nyamangwe Tungtin. Pachale Yami Sudhare. Turu Sayong Tathia Nyitane Ture. Lazarao Apiemiyalo. Dila Engu Ngadang Luebiro. Tuma Malengwe Ngazebe Shiyedare. Jama Ngwe Ngazene Salawyela Taayelu Miro. Turu Sima. Onu Kauswe Dabakangu. Piyashise. ပြားရှိစေပဲပြရတဲ့အဲ့ဒါမနဲ့တပွဲညတပွဲစားရင်တော့လာကုန်အထိစားနိုင်မှာပါတဲ့တော်အင်းတွေကပြောရင်းနဲ့ပဲအတန်တိမ်ဝင်သွားလေတယ်ဦးမြင့်ငိမ့်လည်းရင်စုသွားရလေတဖြစ်ထမင်းဆက်မစားနိုင်တော့ပဲလက်စေးတော့တယ်သူစိတ်ထဲမှာကဖြစ်ရလေတာကြီးရဲ့အဖေဓာရီမသိပဲငွေဦးတပူးစားစား မနီရပါလားအိမ်မှာတနေ့ထမင်းလေးနဲ့စားတဲ့သူအခုတော့တနေ့အုံနှုတ်ခောက်ဆွဲနှစ်ပွဲပဲစားပြီးအိမ်ကိုငွေပို့တဲ့လားအိမ်မှာဆိုအုံနှုတ်ခောက်ဆွဲမကြိုက်လို့တို့မကြည့်တဲ့သူကအုံနှုတ်ခောက်ဆွဲကိုမနှက်ပြန်ညပြန်လာပေါအောင်စားမတဲ့လားကွယ်သို့တော့ ဇနီးမသိအောင်ညနာကိုမောလျက်မျက်ရည်စကိုဖြောက်လိုက်ပြီတော်ပြီဟာနောက်တော့စားလို့ပိုမှတာပို့လို့ပြောလိုက်မယ်ငါလှမြစ်ကိုပြောပြီးတော့ညဘက်မှာပါမောင်းမယ်ရှင်းမျက်စိနဲ့ဖြစ်ပါမလားရှင်ဟိုဂယုဆိုင်မောင်းရမှာပေါ့ကွာလင်မယားနှစ်ယောက်အတွေးကိုစီနဲ့ငြိမ်နေခိုက်တားငယ်ရဲ့အတန်ကိုကြားရလေ၍တိုင်ပင်ထားသလို ဟမ်မပြက်နေလိုက်ကြတော့တယ်ကားကိုဖြင်းခြင်းစွာမောင်းရင်ဘေးဝဲရဖို့မျက်စိကစားကြည့်ရလေတယ်လူစီကားတဲ့နေရာပဲမို့ကားငါးသူတွေ့တတ်တဲ့နေရာဖြစ်တယ်ကိုတွေ့ပါပြီခေါင်းပြူကြီးနဲ့အဖိုးကြီးတယောက်သူ့အနီးတွင်အိတ်လေးအိတ်ချင်းကတလုံးရှိနေပြီအဝေးပြေးခိတ်သူသွားမဲ့ခရီးတဲ့ဟုခန့်မှန်းက ဘယ်သွားမလဲဆရာကြီးချင်းနဲ့အတိုင်းပဲအဝေးပြေးကားကိတ်ကိုဘလောက်ပေးရမလဲဗျာဦးမြင့်ငယ်အချင်းကိုကြည့်လိုက်တော့စင်နာကြီးခန့်ထမင်းစားပြန်ဖို့အချင်းနီးနေသလိုသူ့အိမ်နဲ့နီးတဲ့လမ်းကြောင်းဖြစ်သဖြင့်၄00ပဲပေးပါဗျာအဖိုးကြီးငိုင်းကြသွားတာကိုတွေးရပြီးတုံ့ရီတော့အတန်ဖြစ်သုံးထောင်လောက် ထားပါလားဗျာကိုမြင့်ငယ်လျှော့စင်းနဲ့လိုက်တာကိုထက်စစ်နေတော်လဲအဖိုးကြီးရဲ့နွမ်းပါပုံကိုကြည့်၍ကဲတက်ပါဗျာပြောပြောဆိုဆိုအောက်ဆင်း၍ကားနောက်ဖုံးဖွင့်ကသူ့အထုပ်ပိုးလေးတွေကိုမတင်ပေးလိုက်တယ်အဖိုးကြီးကကျေးဇူးတင်သောမျက်လုံးတွေနဲ့ကြည့်ကရှေ့ခန်းကတက်ထိုင်လေတယ်ကားထွက်လာတာနဲ့အဖိုးကြီးကကျေးဇူးတင်ပါတယ် ကိုတော်ရီပြောတော့ခုနှစ်ထောင်တော့ပေးရလိမ့်မယ်တကားကြီးဆိုလို့စိတ်ညစ်နေတာလေသူတော်ကောင်းကြီးနဲ့တွေ့ပြီလို့သာပဲဗျာကျုံမှာပတ်စံကဒါပဲရှိတော့တာမို့ပါအခက်အခဲအတော်ကျုံနေရရှာသူပဲလို့စာနာစွာတွေးမိရပါတယ်သို့တော့ကို့ဝန်းနာကိုသာတိဆိုသလိုခရီးကျုံတိဆိုကအလကားလဲမတင်နိုင်တဲ့ဖြစ်စိတ်မကောင်းဖြစ်ကငြိမ်နေမိတယ် ကျုပ်လေရွာမပြန်တာကြာလို့မုံရွာဘက်သွားတဲ့ကားကိတ်ကိုပို့ပေးပါနော်။အော်မုံရွာကဆိုပါလား။တနေတဲ့သားတွေပဲ။မနေတာတော့ပဲမေးကြည့်တော့ဇနီးတဲ့ဆုံး၍အဖေတို့ကသားတို့ကြံခဲ့သည်၌သားကပူဇာသဖြင့်အိမ်ကိုပောင်ပြီးကိုရီးယားလွတ်လိုက်ရ။သားကငွေမပို့နိုင်တော့ကြောင့်အိမ်သည်အတိုးဖြစ်ဆုံးသွားကြောင်။ယနေ့ပင်အိမ်ပေါ်ကဆင်းပေးရသည်မို့
มวยยามเย็นเรื่อยๆสวยมิวรุท่านก็ยังหนีผู้เปลี่ยนยากจังลักษณะแม่ดูไม่ใช่บ้าก้ากูยังจีวิกาหนีตัวมีพี่จังตียาบาร์เลยก้าเกิดดูสายยาวตัวปอบีตัวขยี้เด็กก้าวิ่งต้องนั่งอู่ต้องยิ้มว่าทุบไปเลยมาไปบ้านเสียอีจะนอนด่านาลูตัวท้าเลยบ้าด่านเนี่ยมองว่าที่ก้าก้าแต่ต้องนั่งกูมา ไปเลยล่ะพี่ถ้าก้ารอก้าลำมาโก้ส่งขังกูรัวไว้ไปเลยเด้อพี่มาจีบเอาเอาเยรนาสูลาไปอุ้มยิ่งเชี่ยก้าลำมาทุบยาอยู่จีไรตัวมันนี่เด้อดูตัวแล้วจะส่งป้ามามาซาไปวซีไปไล่ยาชาบีเมลูก็อยู่น่าเสกเวลาตะเพี้ยเกเสียย จะนอนเลยมองอยู่อันไหนดาบ่าดูเรื่องมูท่านนายเนี่ยคุณยี่บีอะไรวิ่งอ่างงูแล้วเอาชีกากระโดดลีดอ่ะพูดจีขมยาเนี่ยสั่นแล้วพี่สุดดังชาวบ้านเลยสุดดังบีดอ่ะพี่ดีเลยตากะลูกออกมาจงยี่ตุขมยาแต่แค่อาเซมบีพี่เนี่ยชาลูดาไม่มาบุญไหนนะนี่มาบ่าตุอาเซมบีลูกไม่ป่วย จงยิ่งสิเดินเนี่ยเจ้าสุสัยอ๋อเลยจะเลยรอไปเก็บเอาเนาะไม่รู้ว่ากูจีเอจะนอนท่าหน้าบ้าตัวบีเนาะขยี้เดะพูดจีอยู่นอกใส่ยุ่ยทักเกิดดีไหนกามองยิ่งเส้นสามไม่ดีมากูรู้เพราะว่าดูจีพี่เดะเบียนนี่ท่านเสียบ้ามาชีรอดอทุกขยี้เดะจีก้าอาการเหมือนจะลงไปตัวตัวดาดี ตัวนี้ท่านยาเองกูส่งช่วงเสด็จมูผมเปล่ากะอันยาเย่ดีตาตุยังเบียยาหนาเลยตุขมยาเส้นมาเปียชาลุพี่มาบ้าหูพี่ตีนายดีเลยมีมีมามูกาซีรุยจัดตัวยุยกาดซีเลลล์ไลยาดีกูตาบ่อพี่พูมาส่งอ๋อชินิกเฮดีเลยอาการมีจีเลงกะแต่มีกูซีมันเอาช่วงนี้ดูรู้จ้า กาซีกงซีนงูอัตตาจ้าเจียดีเว่ตาเนรอมาใส่ลาลูพี่ยาบาร์เลยอัตตาติงตาลาลูกว่าลีมาตาเย่ตาหน้าเว่พี่กูเชื่อเชื่อมียาบาร์เลยไอ้โน่ทำไมสายนั่นแต่เปลี่ยนลีไม่ใช่เว่ขยี้จงแล้วจงมาดาวเว้นสาดีการอกาดมาไรลูพี่เชื่อมาพี่บ้าเม อุ้มยังยิงอ่ะรอแล้วมาจงตีเลี้ยงงักขันเจ็บบาดเลยอยากคุยเลยเว็บีกางเงินเนี่ยมาเว็บเลยเองดูทำไมซะอยากเขียนให้ลีกาเดินทางสองนี้เดือดมีอะไรนี่ได้ตั้งเองกูมีอะไรตากันเลยตู้ก้าจะไล่ด่านเนี่ยมอร์กอบเองอ่ะพี่แม่จีอ๋อแม่เงี้ยดินเนี่ยเอ็มลาโรบูเลยจังไปยามาแม่เงี้ยอุ้ยสวยรู้มั่วใจมากูเล่าไปไม่ได้ มามาจีอารอจะดูใช่ไหมเล่าอย่างไรเอ้าสู้ๆพงศ์เดียบยาต่างเงี้ยดีมองย้อนเองจังเงี้ยเลยตู้อามาไม่เอากูจังไปยามาตาตู้นี่ยาวีอามีโอจีมีโอนี่ใจยาอยากคุณเนี่ยมาลาโรบุสู้ด้วยพี่อ่างเงี้ยเดี๋ยวพี่นี่ใช่เลยตู้จีบีอุ้มยังยิ้มมาใส่มังกรพี่ยาบาร์เลยใส่มังกรพี่อะไรเนี่ยดูตู้คลีนี่เอาแต่พัดแรงอ่ะจังสีชาในมีมู มาเลเซียตาจิวพี่มาเมลูสมเด็จก้าเย็นนี้อีอาตีรอเลยตั้งเอวของลีปก้าเนตเตอร์ปีละอยู่ตั้งเอพี่รู้ทำไมสายออกว่าอุ้มยังยิ่งรู้บอกว่าลีก้าและชีรุ่งมองย้อนมิวไนจังเดนี่เด็ดตมีเนียวมาเลเซียตาจิวเพื่อท้าเลยและชีตงูดายังงูนุ่งเจนี่จ้าดีมูตัวอุบะตัวเจน่าจ้าบาร์เลย อันนี้น่าจะไว้เนี่ยยังเอาไม่เอาหน้าไปยารุ่งอาเซมบีฉันตอนนี้ดูสวยมิวยิ่งชารุสีดอเลยแต่ยังเห็นยืดมีอะยืดจีดออกมาพาอากูนี่มาไม่ยากยันน่าเอาชาอยู่งูเชื่อผู้ดีรุ่งพี่อันดูโลชอดูโลดักขันยาผู้เลยมาเลเซียดูตอนนี้ดูโลไล่เด็ดดูอาจจะด้วยนี่เองสาเยื่อยงูเชื่อผู้ดอเลยวันนี้บาดีสุดเลยสาตาตุยอะไร ทูสวยมิวรู้กูอุ้มยังยังเส้นเบี้ยเซงอ่ะกาพี่ตัวลุยอะไรบุบีทำไมจุยกะงูเล่ชี้แก่บุบาร์เลย
ตัวตัวอ่ะตัวเปลี่ยนไม่ใช่เลยอ่ะแต่มีรู้ว่าตอนนี้อาจจะเช่าไว้กันก่อนทำมาสัวทำมาตุยอ่ะตัวกางลีสัวลู่ต้องทำไม่ได้เลยเอ้ไม่มาอีทำไมซ้ำไม่ทำไมซ้ำยังยังไม่พิจารณาคู่ตัวจังพิจารณาตารู้ข้อบาสีดอตาเนี่ยไม่อยากจะจีบสัวตารู้คนนั้นจะอยู่อุ้มยังยังวันตายยังตีรอเลย ทีนี้ตัวแกเนี่ยปัตตาบีถุงเงินเงินรู้ว่าจะมาเยสก้าเราทริยามีดีรอดาเป็นเนี่ยก้าเราถอยหน่อยก็ไม่ได้ตัวดีอุ้มยังยังแท้นั่นเองเงี้ยบีมันยังเต็มมาก้าวเสียบะทุกเจ้าอย่าพยายามเว้ยเป็นเนี่ยก้าเป็นเสก้าดีรู้กูมันไม่ใช่จีเสียมวันซาร่าเลยป้าบีเมื่อุโสจิโร สระเสมิงการ์เน่เลยฮะลุงเอรียงวิมยามยาเทเรอุทุนเดงอูสระเสมิงนี่ยาทาร์อูโซจิอามจีนับุเทมาเย่ตู้จาร์อตอนนั้นสูโมสูลอยาร์อูป่วยเนี่ยจาร์อเสมิงอุตตะสวยพิเศษสุดเลยเป็นยังไม่เนี่ยตัวทว่าลาลีกเรียกงูไล่จาร์ลีเป็นยังไม่เนี่ยมุดาทว่าเขียร์เลยลาวโนจิอูตัยยามาพี่ยินเลยลาจีเอซูบี ยังทุ่งหัวราลีฮะเสมิงอุตตะปีโรงหัวยาระโมลิโยสระเสมิงเล่าเดอุทุนเดนิขมยาเฮจีนิชาตะโกเฮงามาเลยกูดูข้ามิโรปะดูมาจงยามาโมฮูลูเทมีตอการีพีดอดารีพีโรลีกูจะปงยิสูเรอพูจีเนตุยมาตยายามีเดอเมนตัวกูจะตยากัดดีเดียว ตัวด่าแต่แกเสียงไม่เปลี่ยนหนีมาบ้าเลยโน้มส่วนเองเอ็งอ่ะเช่นนี้ตัวที่ด่าไปเปล่าเสียงพี่ร้านเนี่ยไม่พูดมาตีจ้าบาร์เลยสูเว่ต่อไล่เลยลูจีเนี่ยงาต้องเนี่ยจ่อจ่อไม่เย่แข่งกันอะไรอดีตลูกมาด้วยจ้าลูกไปไม่มาอีกอุ้มยังยังลูกจะก้าวหนีใครด้วยสะดุ้งใจอ่ะก้าวหนีมีหน้าอับปะว่ามาโบลาบีอุ้ย พ่อหลานเลยเปล่าดูบ้าเลยที่เชิงสุดอ่ะตาเนี่ยตมีรู้สิยามาพี่นายตัวเลยอุ้มยังยังเนี่ยช่วยผู้สูงเลยเตี้ยเจ้าเนี่ยนี่การเดินมีเชิงมาด่าสั่นเลยสิบาร์เลยยังคู่นี่กันยี่สัตว์หาสุดอ่ะเบี้ยมีสั่นเลยเดี๋ยวสวยสวยเนี่ยเป็นพ่อเก้าเกินเลยพี่ฮัลโหลทุเรศด้วยฮะอ๋อเว้ยพี่เนี่ยดูยาระอ๋อพี่ จะน้องวิ่งไล่เดี๋ยวเปล่าเล่าเท่าไหร่พี่ฮะแต่จ้าช่วยมิวส์ว่าด้วยตายอ่ะแต่เจ้าอุ้มยังยังสก้ามาเปลี่ยนนายไหมด้วยวิ่งหนีมิโร่เลยตาจีดีมาเลเซียทีมยาเป่ายอดละตัวบ้ามาเปลี่ยนมาพี่เด็กมาเป็นตาจีอ่ะอายาวันตาสวาพี่อ่ะพี่สนนัดเดินเปล่าเนาะมามาสิเนี่ยสนนัดเดินเนาะ แต่ข้ามาจะคุ้มยามยาซาซาวิมันเลวผู้ชายวิตีเจ้าทับโยนี่ดีเลยอุ้มยังยังเลยใช่กันเนี่ยวันตายาบาร์เลยดูดอบัลลูป้าบอกตัวเลยวิอิมยามยาลาเร่งวิวเว็บปูในมาดนี้ตาจีจีดาดีมาตัวล้อมาเนี่ยเทียนยาเล่าเลยเดล่าหูยาลาจีลากว่าเมื่อปารีเล่าลู่ยาลาโร่ตายเอ แต่มาอาจีว่าพี่เอ๋ล่ะอ๋ออภัยอาจจะมีโอเทนี่เอาดีโลพี่เอ๋อภัยรู้เสียงไม่ปีเราตาเลยเสียงไม่กองพี่เอ๋ใส่ยองอะไรใส่ยี่กี่อย่างรีทุกเดือใส่ยองสุดหรอจังพูนานเนี่ยลูกป้าด้วยอยู่ท่านเนี่ยตาลูกตั้งเงินต้องยาวเปลี่ยนชั่วลูกลูกจ่าเลยตั้งยี่จูปงหลงท่าเลยยูรีริวแต่สีเนี่ยช่วงซาบีเดลูกบ้าแต่นายอยู่ต้องเร่งเกียร์เลยดิมูร์ชูดาวพี่เอ๋ อ่ะสาวๆเนี่ยสนนัยมาเปลี่ยนยาเลยจันโอรุตัดเหี้ยคุยบิลูใส่ยองหูเปลี่ยนเอียร์ละข้าเขมชีบเอาแต่เนี่ยพี่อ่ะกางกางจันโอ้มูวี่มองอะไรการ์ดิอาจันโอ้เว้นได้เดียบีอ่ะฮะตาบาปีตัวเราดาวจ้าตัดที่เนี่ยนี่บาลูอ่ะพี่อ่ะอาจารย์มาทายเนี่ยกว่าบาลูพี่อ่ะทารองฮะบามาไม่พี่ลูอ่ะคู่พงษ์สันนิราวพี่เอ๋ก้าจันโอรุต้องยาวสิวต้องเห็นละรอ
ဘေးဆုံးကကျွန်တော်တိုက်မိတာလေဒါပေမဲ့ပုံမယုံမှုအချိန်နဲ့မများတော့လမ်းဘေးလဲကြသွားတာပေါ့လက်ထောက်ရက်လဲသွားလို့ဘယ်ဘက်လက်အယိုးတော့အပ်သွားတယ်အခုတရုတ်စီစီးထားလို့တက်တာပါပြီအလောက်တောင်ပြန်လုံးနိုင်ပြီအဖေမပူပါနဲ့ဗျာအဲ့ဒီတတိယကျွန်တော်တို့တတိနဲ့တီးတော့အယောပေးတယ်အဲ့ဒါကြောင့်ငွေလွှဲနိုင်တာပေါ့ထပ်ပြီးတော့ပေးအောင်မလဲဗျာဒီမှာကျိုးအောင်ပဲအောင်တိုက်မိရဲ့ အများကြီးရောပေးတာအဖေရဲ့ဒီထက်ဆိုးအောင်မတိုက်မိတာနားတယ်ဖေရနှုတ်မဆိုရင်အဖေကားလေးထက်ကောင်းတဲ့ကားလေးတစ်စီးအစားဝဲနိုင်ပါဗျာအခုတော့ဟယ်လိုဟယ်လိုအဖေကြားလားဦးမြင့်ငယ်ကြားပါတယ်ကားတစ်စီးဆုံးရှုံးရလေခြင်းဟုယူကျုံးမရဖြစ်နေတော့သူ့ကိုနှစ်သိမ့်ဖို့ကြိုးစားနေတဲ့တားပေါ်တနာလုံး၍ ညည်ပူများထွက်ကြလာသည်မို့စကားမပြောနိုင်ခြင်းပဲကြာကြားပါတယ်အသားရဲ့ဟမ်အဖေငိုနေရဲ့အဖေရဲ့ဒါကတော့သူ့အဖေဒေါသကုံမာရကြီးငိုတာကိုတခါမှမကြုံဘူးလေ၍အံ့ဩတကြီးဖြစ်ပုံရပါတယ်တုံကြီးစွာပင်အမေရိတန်ထွက်လာခဲ့တယ် သူ့အဖေသည်အတ္တမာနကြီးလွန်သူပဲယခုတော့သူ့အဖေနဲ့မတူတဲ့အဖေကိုတွေ့လိုက်ရသည်ကောဟုထိုအခါတားစီကဖုံးဖြစ်လေမလားဟုနောက်ကထွက်လိုက်လာတဲ့ဒေါ်အေးနွယ်သည်ဖုံးကိုကင်လျက်ငူနေတဲ့သူ့ခင်မုန်းကိုကြည့်ကပြာရာခတ်သွားရပြီဘာတဲ့တော့ဝင်ဘာဖြစ်လို့တော့သူ့တော့ကသည် ဇနီးကိုပင်ကူးဆက်စီနိုင်သည်ဟုတွေးမိတဲ့ဦးမြင့်ငင်းကမျက်နှာကိုအတက်နိုင်ဆုံးကြည်အောင်ထားလျက်မင်းသားငွေလွှဲလိုက်တာပါကွာဒီတစ်ခါများတယ်ကွဒါများဟုမပြောယုံတမဲမျက်ဆောင်သူကြည့်ပစ်လိုက်ပြီးပါဇက်ကပြောမိသေးတယ်တောနှုတ်သူကငိုရတယ်လို့တော့